最少了你的卡你用泪你的灯笼我没奶你看那老吃的老的我龙对你对起老那对等你眼泪你给我吃杯给这冷天散着你虽然这天啊真正的鬼不开的、哦哦、你给我吃杯我没有大五毛五毛啦。不是陈丽，我没有大的阿妈你，到达要你吧。陈丽，我跟你说，我没有陈丽，我没有大的。没有大的哩，阿西安皮皮西用的你啊，所以陈丽，都是我没有你的阿妈呀。没陈丽，我领的路片段路线呢，陈丽到妈妈的。没陈丽，陈丽，我没有你的阿妈呢。这种感觉也来哭泣嘛的哦让我开开屁你的话喏这么过你别见嘛的他们记录一直接不管你的那样路这么没有就啥给了这么嘛的过你别奶奶开开心的哦比如哦，故乡里有路不嘛嘞？这嘛没地下路路，看啥米给呀了？买嘛？他们这嘛么过年奶奶开开户嘞，拿来呗吧？这嘛买嘞，当买买嘞。没钱哩耶，没钱哩着，哦，开开片面耍嘞，就弄地吧嘞。哦，新片面说就弄过年吧那边咯，乐吧。没钱哩。快点！啊！这样我呢？我这里把票都拿了。来吧。这种穷啥给妹妹想的钱哪给有皮？对于答应你都靠小妹妹弟弟呢，这种姑娘比哪给？我今晚舞蹈台下阿拉偏偏没来得搞话呗。苦了你东山面的这么长工地有人留下没？还没打嘞！这妈，那是阿彪家大路。老王，老王，我一里也没跑。不，那是个爷家啦，你挂没有嘞？这妈，爷上来呢，不老家话了没有？俺跑老母来哭啊！这妈，谁下班呀，妈宝？不，那是谁老养嘞？先我养妈回来着。啊，先我妈回来没有？他这妈老太来说，爷不让来，这妈谁妈养没？啊啊！牛牛牛牛，看那牛，彪家没？啊，老王，这妈一来说，没对了，没骗我下吧？还跑马家嘞？新娘都还没嫁了，啊啊啊！新娘路了，啊！下雨也麻烦。啊啊啊！啊！木头，啊，新娘来了，木头，啊啊啊！别别别，这么别，这么别。干嘛那么怕男人？啊，我下吗？啊，木头，下来了。Yeah.
မရလားမစင်းတော့ရရရကျွန်မလက်စမလို့ကျွန်တော်ရရရှစ်တက်ခဲ့တော့လားရှာတော့မယ်ဟမ်မရှာလဲလားလေဟမ်ရရလားကျွန်မကိုင်းပါမယ်ကိုင်းပါမယ်ဟမ်ရရလားကဲရပြီမရှာနဲ့တော့ကျွန်မအဲ့လက်စလည်းမလို့ကျွန်တော်လာတော့လားဟမ်ဟမ်ဘူးတော့ရရလားပြေးကျွန်မပြေးကျွန်မကြည့်မယ်ใช่จะมาดีได้สมมุติจนเอาไปได้แค่ตอนล่ะကလေးကဘာပြောမလို့လဲမူးမှာပဲတတိယရော်ရယ်နော်ကလေးကကိုကြီးကိုစိတ်ဆိုးနေတာလားစိတ်မဆိုးပါနဲ့တော့ကွာကိုကြီးတော့တလီရဲ့စီတခီရဲ့တွားနေကြတယ်သူတွေလေပြီးတော့ပါရမီဖြည့်ပဲကောင်းမရှိပဲနဲ့ကိုရဲ့ပန်းနေရောဘယ်လိုသွားနိုင်မှာမလဲကလျာရဲ့ဟမ်တော်ပါကလျာအောင်ဘာပြောမလို့လဲကိုရဲ့ဆက်သူအပြက်ရှင်းချင်တယ်လာလာဘူးထင်တယ်နော်ကိုကြီးဘာဖြစ်လို့လဲကလေးရယ်ဒီတစ်ခါပတ်စံမြင်မြတ်တုံးလိုက်လေပတ်စံတုံးမယ်ကိုကြီးကဘလာမများတုံးမှာမလို့လဲ तू อ่ะမစမပုတ်ငွေလေးကိုချီပြီးတော့ငွေပုံကြီးကိုထားခဲ့မှာမလို့လားအဲ့လိုလူမျိုးမဟုတ်ဘူးနော်နုံနေနေမရင်အချမ်းလေးနဲ့ကြိုက်မှာဆိုရမလွယ်တော့ဘူးကိုယ်သူကအားလုံးတည်နေရလေဒီတိုင်းငင်ခံနေမှာမဟုတ်ဘူးဒါဆိုသူ့ကိုဘယ်လိုရှင်းထုတ်လို့ရနိုင်မလဲကိုကြီးကတော့ဒီကောင်ဒီတိုင်းလွတ်ထားမပေးနဲ့ကလျာကိုရတဲ့သူကြောင့်ပို့တည်တာပဲလုံးမလုတ်ပြီးလို့မရဘူးလားနောက်ပြီးသူ့စီမှာကိုကြီးနဲ့ပတ်သက်ပြီးအကျံစီတစ်ခုတော့ရှိနေနိုင်တယ်ဒီကိစ္စကိုအေးဆေးရှေ့တနေရာမှာဆက်ပြီးဆွေးနွေးကြမယ်လေမလေးအဆင်ပြေပါရဲ့ကလေးရယ်ဘာဖြစ်လို့လဲကိုရလဲကလေးရတို့ညာတနေကုန်အလုံးမှာပင်ပန်းနေရလေကိုရဲ့နေရာဟုတ်တဲ့အေးဆေးရှိတဲ့နေရာမှာတခြားဆွေးနွေးမယ်ဆိုလို့ရှင်အဖြစ်တစ်ခုထွက်နိုင်တာပဲကိုရဲ့ပြီးတော့ဟန်စစ်တွေဘလူးရီကလင်ကချစ်ချထားတယ်ဆိုတာကိုမျိုးကလေးရပြပြဆက်ရှိတယ်ကလေးရနဲ့နှစ်ယောက်တည
ကိုရကလျာကိုရပြန်ပင်းဆွဲသွားမှာဆိုရင်လို့လားရင်းစရာပြောမနေစမ်းပါနဲ့ကလျာရေကလျာအလောက်သွေးမြေဆိုတာကိုရသိပါတယ်ကSorry ว่ะแอมดิเอ๊ะซิซิผิดตามเนี่ยนี่ปู่ไปแล้วจะคอลเลสอนอยู่จิเม่ตอนนี้ยาวนี้ก็ฟงเสร็จดีล่ะเอ๊ะไม่เสร็จพูดตะเมียตะเกเรโหลเลยยาวนี้ก็ฟงเสร็จแล้วရှင်อุ่นใหญ่โหลไล่ชาณีโหลตลอดอคุณีเนี่ยณีภิยอเปียงวีปုံวีโพด้วยပြောให้บาเนาะเอ๊ะเสร็จแล้วยังပြောมั้ยเนาะโอเคตะเมียญาซาลาแกกูล่ะซาอยู่ว่ะจิเม่ชื่อโหลเลยคอฟฟี่คักๆนิดทุกคนเราเผื่อไปบาเนาะจิเมียนตัวเผาะไล่เนาะโอเคโมตาตะนี่รอบที่อีเมลพาสเวิร์ดไว้ซึนหน้าเนี่ยไม่เข้าล่ะအုံးတော်လေးပါလေအနားပေးပါမိုးတောက်ရင်သူခမရလေးပုံလုံးလုံးအရင်အောင်ပြောနေတော့ပြီတော့ဘာဖြစ်လို့လဲဒီနေ့ကြပါန်ငါစိတ်ထဲမှာထူးဆန်းနေတယ်ဟာကျေးဇူးတင်ပါတယ်ပြီးတော့တမန်တာမှာပါတယ်ဟုတ်ပါတယ်ဟောလက်စော်လားလက်စော်တွေ့မှမတွေ့လားမတွေ့ပေမဲ့ရှင်ကျမကိုစူးစမ်းပြီးတော့ရှာပြရတယ်အခုရှင်ကျမကြောင့်ဖြားတော့မယ်အဲ့တော့မင်းစိတ်ပူနေရပါဘူးရှင်ဖောက်မလားเฮ้ยกูด้วยจนเราสุดด้วยไปเมย์เจ้ามานี่ไม่กล้าขึ้นมาซ้วยเองนี่น่ารู้เปล่าอ่ะตบ
င်္ဂလိပ်ဆိုပြီးတော့နော်ကိုထိလိုက်ရလို့မကြိုးစားနဲ့ရှင်လေးလက်ပါပါလာကြည့်လာအော်တော်နေတော်နေတော်မေရလေးမင်္ဂလိပ်ဖြစ်ပြီးကျန်းတက်လိုက်တာကျန်းတဲ့လူကလေနုပြီးတော့ပလီပလာပြောတယ်တော့ရိုးသားတယ်လာရှင်မဖေးရအာကောင်းမှုတယ်တော်ပြီမူးမိလားတော်ပြီလို့ပြောနေပြီဟာတော်ပြီChicka show to you la at the piano be cuz I my la the bota chimito na solo pochado lue ba de ကြောင်ချင်းနေမှာလေဒီနေကြပန်အီမေးပတ်ဆိုရနဲ့တက်ဆိုင်နေရလို့ငါစိတ်ထဲမှာထင်နေရဟာဒါမဲ့ဘောတော့စဉ်းစားလို့မရအောင်မဟုတ်လားမရအောင你要爱 secretary 马路年年里里也包了的马路也给的年轻马库路前面嘛对面你要嘛你有嘛慢慢你你的口口慢慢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 先生阿米多了吧ကောင်းငင်ကြည့်ပြောနေအောင်ပြောတာ။ဒီမှာချေယူနေမယ်ပြီးနေရလေ။ရှင်ရော။နေပြီးကြည့်ပါလား။ဆီယာနီဆိုအမြင်ကျမနဲ့အလူရဲ့ချေယူနေမယ်ပြီးနေကြ။တူနေကျမနဲ့ကအတိတ်ဒါပေမဲ့သူ့လူနာရေးပုံမှာဆိုတော့စကားပြောချိုးတာတယ်ပြီးတော့လူနာရေးကိုလည်းခရီးဆိုင်တယ်ဝေးရိပ်ပါတယ်ဆိုရင်လည်းအမြင်သူကိုယ်တိုင်ဥဆောင်ပြီးတော့ဈေးလိုက်ကိုပေးတယ်ကလေးတွေလည်းသူချစ်တယ်
ခလေးအတွက်ကျောင်းသုံးပစ္စည်းဆိုလဲအမြဲလူတွေတဲ့သူကကျမတို့ဒါဘူဂလန်ဆန်ဆန်လားကျမတို့ရွာအတွက်တော့သူကတကယ်ကိုအပေါတန်တဲ့လူတယောက်ပါကျမတို့ရွာလေးလို့သူကချစ်တယ်အနစ်နာခံတယ်ကျမတို့ရွာကန်တယောက်ကတော့ကိုရွာဘယ်လိုတိုးတက်အောင်လုပ်ကမလဲဘယ်လိုဖွင့်ပြအောင်လုပ်ရမလဲဘာမှမစဉ်းစားမိဘူးသူကတကယ်ကိုတော်ရစီအောင်တယောက်ပါမိမိလို့လားချစ်ပါပြောပါนี่ชาวนี่โหลแอนี่ล่ะเอาพัดฉิบัดทาลงยาเนาะชื่อจะมาบากิซันน่ะแผ่มาเลยเอาอีกคนเนี่ยก็ยกชิ้นถูเลยที่มายกชิ้นถูเนี่ยชื่อจะมาแผ่มาล่ะวีดีนี่คุณอ่ะเอาใส่ใหญ่กว่ามั้ยล่ะจะมาဝင်ခံတယ်ဒါပေမဲ့ကျမယောက်ျားမို့တော့ဘယ်တော့မှဟုတ်ပြန်မှာမဟုတ်ဘူးသူတော့မသိอ่ะကျမတို့တို့ဆန်းတာလားဒီမှာဒီတော့ကြီးမှာလေဆရာညက်တူရဲ့ယောက်ျားအယောက်ထောင်ပေါင်းများစွာရှိနေတယ်ကျမခင်းစားအေးကျမခင်းစိုက်တာကျမလုံသားရမှာရှိရဲ့ကျမရကြာရောင်ကြီးကမင်းသားမှာရှိနေရပါမိတ်သေးဘူးလားရင်းတယ်လားအဲ့တော့လေဟိုနေရလာတဲ့ကလေးတွေရတယ်သမီးတငယ်ချင်းနေလားအမေလေးဘာမှတော့မကြွေးလိုက်ရဘူးအမေကြွေးလဲသူတို့ကဘာမှစောင့်မှာမဟုတ်ပါဘူးမေဟင်အမေတပင်းနေလေခေါင်းလာချတော့ဘာဖြစ်တာလဲအမေကိုပြောပါဦးမေတမီးကိစ္စတခုဆုံးဖြတ်ချက်ချခံနေဟောတမီးရဲ့အမေကလေငငယ်လေးကအမေတမီးလေးကိုဒုက္ခဆင်းရဲတွေခံပြီးတော့ပညာတက်ကြီးဖြစ်အောင်သင်ပေးခဲ့တယ်လေဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတာတော့တမီးသိပါပါအမေတမီးလေးကိုလုံးတမ်းမရစီခြင်းဘူးကွယ်ဒီမှာရှင်ပြတာပါလိမ့်မယ်ဆရာကြီးကျမနာမှာရှင်ဆိုဘာလို့ပြောရလဲလုံးလေးခဏမိတ်လိုက်ကဲပါခဏမိတ်လိုက်ပါမိတ်လိုက်ခဏလေးမိတ်လိုက်မိတ်လိုက်လောက်ပါနေမီးရာသူ့ရဲ့လင်းရောင်နဲ့ကဘာမြေကြီးပေါ်ထိတ်ထိတ်ကြီးနေအောင်အလင်းရောင်ကိုထုတ်လုပ်ပေးရဲ့အဲ့လိုပဲညအခါမှာလဲလာမင်းရသူ့ရဲ့အိမ်များရဲ့လင်းရောင်လဲလင်းရောင်ကိုထုတ်လုပ်ပေးရဲ့ကဘာမြေကြီးတည်ရှိနေသည်အလင်းရောင်ဆိုတာနေရရှိနေရောက်ပါမယ်မင်းလည်းအထီးမချန်တော့မင်းရဲ့နာမှာရှောင်းမီးဆိုတာရှိနေပါလေ
ြစ်ပြီးတော့ကျမကိုမိထားတယ်ဆိုရင်တင်းကြီးကဘယ်လောက်ဒီဖုန်းနားနိုင်မှာလို့လဲတိမ်ဖုန်းသွားလဲခိုက်တယ်အဲ့ဒီချိန်ကတင်ကြရတယ်ကောင်းပါလေဟုတ်တယ်ပါဟင်ဟင်အမေလုံးပို့လို့ရပြီလမင်းအချစ်တူတီးရလို့ရှင်ဟောတာမင်းဝင်နေဆိုတော့လည်းတင်ပြင်းချင်တယ်ဘုရားလို့ဟောတယ်ကိုခွင့်တော့ပါပါကိုကြောင့်မင်းကအားလုံးစိတ်ကြည့်တယ်တောင်းပါမယ်တောင်းပါမယ်ခေါမင်းကဘယ်ခေါ်လာလဲအခုလို့ပြန်ไอ้สิวะเฮ้ยไปคนละไหนลูกดูบ่าวะลูกเมียเฮ้ยมิงก็ไปคนละไหนลูกก็ละตื่นน่ะกูมามั้ยအဲ့လက်စားတက်ပေးလိုက်တော့နေမအောင်မယ်ဂျေဇုကနဲ့သစ္စာရှိတဲ့ကောင်မြတ်ဆုံးပေါင်းမိတာမြစ်တောင်မျှဝင်နေတဲ့သူမှာသစ္စာတရားဆိုတာမရှိဘူးဥညာမင်းကျော်ရဲ့ကလျာဆိုတဲ့မိန်းမနှလဘေးလို့မဟုတ်ဘူးရှင်လိုရင်ဆန္ဒတွေပြည့်သွားရင်ကျမကိုကန်ထုတ်မယ်ဆိုတာကျမကိုတိတ်နေတာခုလဲရှင်ကျမမလို့အတော့ပါဘူးမော်ရဘွားတို့ဆုံးမြောက်ခလုတ်ခုဆွေးနွေးပြလိုက်
စစ်ချပါမစိတ်တိုင်းရနေစရာမောပါအစီအစဉ်မှမရှိပဲမင်းတို့နောက်အသာကြီးတိုက်လာလို့ထင်နေလားဟမ်ပါအဲ့လိုတွေးတွေးတန်းနဲ့တင်မင်းနဲ့တွေ့တဲ့လူကပြောတတ်တယ်မိုင်နားထောင်နေစရာမင်းတို့မဆုံးလည်းမတတ်ဘူးဟေးဘာစီဘွားကြီးဓမ္မတယောက်ဆိုတာလဲမမေ့နဲ့ဟုတ်ပါပြီရှင်ရဲ့ကွက်ကြော်မြင်ထားတဲ့အကောင်လေးပြောပြပါမင်းနဲ့အလုပ်ကိစ္စစကားပြောစရာရှိရယ်ဆိုတီတော့မစိတ်ပူထားတယ်ဟေးစာရွက်စာတမ်းတွေထားတယ်ပြထားပြီတော့ကွာကတော့ကလေးကြည့်နိုင်နေသေးတယ်မောင်နေအောင်အာနေပါအောင်အဲ့တော့ရှင်ပြောရတဲ့ဘောကရှင်တခုခုဖြစ်လို့ရှင်ရှင်မိမမတည်တာဒီတိုင်းငြိမ်နေဘူးဆိုလို့ပေါ့ရှင်သိကြရနော်ဟုတ်ပြီမောင်သူ့ဖုန်းမောင်းယူပေးမာ तू မက်ဆေ့တကယ်ပို့တာလားမအဲ့လူကြီးအခုရှင်းပလိုက်ပါနော်ပြီးတော့ရင်အဲ့သူ့ရဲ့မိန်းမောက်ပါသွားရှင်းမယ်မလုပ်နဲ့အောင်အဲ့ဖိုးရသူ့မိန်းမောက်မက်ဆေ့ချ်ပို့ထားတယ်ပြီးတော့စာရွက်စာတမ်းတွေလည်းရှိသေးတယ်မအခုလောဆယ်တော့သူ့ဒီမှာဖတ်ထားအောင်အဲ့လူကြီးတွေ့တာမဟုတ်ဘူးမရမအခုတော့သွားရှင်းပြချင်းနေနော်ကိုကျိုးဝိုင်းနေရနွားပဲဘာရှင်တက်တက်တက်လို့ရပါတယ်ဒီမှာမပြောတော့တာလှုပ်ဆက်မှာအရင်ဆုံးချမ်းလေးတို့ရွာကိုရောက်နေတဲ့မိုးတောင်ကိစ္စကိုအရင်ခိုက်တွေ့ရမအဲ့ကိစ္စမဘာမှပူနေစရာမလိုမောင်လူတွေကိုလည်းအိရွာကိုလွတ်ထားပြီးသားတွေ့တာနဲ့တွေ့တဲ့နေရာမှာကိစ္စတုံးပြဖို့ပြောတာလေကိစ္စမတုံးလည်းကိစ္စမရှိပါဘူးသူဘလို့မှလှုပ်လို့မရတဲ့ကွာမမရှိပြီးပါလေမမောင်လည်းပြောပါဦးဦးတင်မအောင်ရဲ့စင်းကိုအရှင်သွားကြမယ်ဒီဇောင်းနီးတော့လိုက်နေရတာရှေ့ပါဘူး။အော်ရှေ့ကမူတာကိုကိုကိုတော့တွားနေရပါ။စကားပြောရင်ပုပ်ပုလေးလေးပြောစမ်းပါ။ပြောလိုက်ရင်နှုတ်ဝက်ချက်တင်နေယူပဲ။မူတာရှေ့ကိုမနေညမေးရလေ။ဒီကြပန်းနဲ့ပတ်သက်ပြီးတော့တည်လာလို့။အစီအစဉ်ဖြစ်ပြီးနောက်ပိုင်းမူတာတော့စိတ်ဆက်လာရဲ့နော်။အားကြောင့်ရှိရနေကြပါတော့ပတ်သက်ပြီးပြောချင်တာအ
ဖေရအဖေမပေးရသေးဘူးဘာဦးမြင့်မေကျွန်တော်ရှင်းတွေ့ရချီရဆင်းအောင်ဖြစ်ပြီးရပြီးခဏခေါင်းဆောင်မလို့တော့ထမရဒီကလေးလေးရောက်ပါလားဒီတပ်ပုံလေးကကောင်မလေးနဲ့ပေါင်လေးကိုတိလာဆိုကျွန်တော်လာမေးလို့ဟဲ့ဘယ်လိုလဲဟိုရမယ်အောင်ဘယ်လိုလိုက်ရလဲလာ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 ဘာမှလည်းမဟုတ်ဘူးကားလေးအောင်ပြောပြမယ်လားSajane swelan tatenga jain jain